မင်္ဂလာပါရှင်။၂၀၁၉ခုနှစ်ဒီဇင်ဘာလတရနေ့အတွက်မိုးလေဝသနဲ့ဇလပိဒါသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလပိဒါညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့၂၄ရက်တွင်းကဖြစ်ပေါ်ခဲ့တဲ့ညပူဇယ်အခြေအနေများမှာမွန်ပြည်နယ်မှာဒီဇင်ဘာလရဲ့ပုံမှန်ပူဇယ်အောက်နှစ်ဒီဂရီစင်တီဂရိတ်ရောင်းနေခဲ့ပြီးစကိုင်းဒေသကြီးအောက်ပိုင်းမှာဒီဇင်
nevi do ma gwe da ni da ji e ya ri da ni da ji ma gwe da ni da ji ne ka yin pi ne do ma december la ye poun ma pu chin do cha nit ti ga ri sin ni gre po ke ga sa ri da ji ne pi ne mya ma december la ye poun ma pu chin khan da shi ke ba de myo lai thu cha de nya pu chin mya ma ha kha myo ma do nya di ga ri sin ni gre he u myo ma khone di ga ri sin ni gre nam san myo pe la myo min da myo ne mo ko myo do ma ရှိ ဒီဂရီ စနေဂရိတ်စီနဲ့လိုင်းလီမျိုးတိုင်းတုံမျိုးမိုင်းရဲမျိုးတိတိမျိုးနဲ့ရန်ကလောင်းတို့မှာကိုဒီဂရီစနေဂရိတ်စီတို့ဖြစ်ကြပါတယ်ဒီကနေ့နေ့လယ်တနာရီခွဲချိန်မိုးလွတ်ပသားကျူတို့မှာဖမ်းယူရရှိတဲ့ပုံရံမိကလာပင်လယ်အရှေ့လယ်ပိုင်းမှာတိတ်နှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံမိကလာပင်လယ်တို့မှာတိတ်အသင့်တင်မှာတခုထပ်နေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံ တောင်ပိုင်းစုတေသတွေမှာတိတ်အသင့်တင်ဖြစ်ထွန်းနေပြီးစနေသားများမှာတိတ်ကိစ္စန္တလောက်ရှိနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရံတရုတ်ပြည်မှာကြီးပေါ်မှာသွားတန်းထိုးစစ်လာတဲ့လေပြင်းများပေါင်းတဲ့ဟာမြန်မာနိုင်ငံတောင်ပိုင်းဒေသတွေကိုတွေ့ဝင်နေပါတယ်အခုဆက်လက်ပြီးမိကလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်မိကလာပင်လယ်အော်အခြေအနေမှာမိကလာပင်လယ်အော်အရှေ့လယ်ပိုင်းမှာတိ
ပင်လယ်မြေမှာလိုင်းနေငယ်မှာတည်နေရှိပါမယ်။လိုင်းမြေမှာမြဝကျုံပေါ်မုံတမာခွေမုံတနင်းသာရီကမ်းရိုးတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပင်မှာ9ပင်ခန့်နဲ့ရခိုင်ကမ်းရိုးတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၃ပင်မှာ9ပင်ခန့်ရှိနိုင်ပါတယ်။မနက်ဖြန်နံနက်ထိခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကားလုံးဒေသကြီးထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာကွက်ကြားမိုးနဲ့ငယ်ရွာနိုင်ပြီးစကားလုံးဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြီးတော့မန္တလေးဒေသကြီးနဲ့ရှိုင်းပြည်နယ်တို့မှာတည့်ရည်တည့်ဖြစ်တော့ကအေရီဒေသကြီးရခိုင်ဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်ပဋိသာကြီးနယ်ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒအခမ်းအနားချက်များကိုတင်ပြပါမယ်Thank you.
နောက်ထပ်နံနက်တီခမ်းမန်းချက်မှာတိုင်ဒေသတွင်ပြည်တွင်းပြီးအနည်းဆုံးဘူးချိန်မှာ20ဒီဂရီစင်တီဂရိတ်60ရှစ်ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်ပြည်နယ်နေတဝိုင်အတွက်နောက်ထပ်နံနက်တီခမ်းမန်းချက်မှာတိုင်ဒေသတွင်ပြည်တွင်းပြီးအနည်းဆုံးဘူးချိန်မှာ20ဒီဂရီစင်တီဂရိတ်60ရှစ်ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမ်းမန်းချက်ကတော့စကားလမ်းနေသားကြီးတစ်